တကုံမဲဆန္ဒနယ်မှာဒေါက်တာဒေါ်သက်သက်ခိုင်မိ мян မှုဖြစ်ပါလေလေးစားပါသောပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌကြီးနဲ့တကွာအားလုံးမင်္ဂလာပါရှင်ကျွန်မကတော့ရန်ကုန်တိုင်းဒေသကြီးတကုံမဲဆန္ဒနယ်မှပြည်သူ့လွှတ်တော်ကိုယ်စားလှယ်ဒေါက်တာသက်သက်ခိုင်ဖြစ်ပါတယ်ကျွန်မအနေနဲ့2019ခုနှစ်ဒီဇင်ဘာလကတရုတ်နိုင်ငံဝူဟန်မြို့မှာစတင်ဖြစ်ပွားခဲ့ပြီးကမ္ဘာတစ်ဝန်းသို့ကူးစက်ပြန့်နှံ့လျက်ရှိတဲ့ COVID-19 ကူးစက် မြန်အစိုးရရောဂါကာကွယ်ထိန်းချုပ်ကုသရေးအတွက်အရေးပေါ်ရန်ပုံငွေချထားခြင်းနဲ့ပတ်သက်ပြီးမေကုန်မေညာသွားမှာဖြစ်ပါတယ်။ဒီမေကုန်ကိုဒုတိယကြိမ်ပြည်သူ့လွှတ်တော်၁၅ကြိမ်မြောက်ပုံမှန်အစည်းအဝေးကာလအတွင်း၂၀၂၀ပြည့်နှစ်မတ်လ၂၅ရက်နေ့မှာမေညာထားခဲ့တာဖြစ်ပါလေရှင်။နိုင်ငံတော်အစိုးရအနေနဲ့၂၀၂၀ပြည့်နှစ်ဧပြီလ၂၈ရက်နေ့မှာ COVID-19 စီးပွားရေးကုစားမှုအစီအစဉ် COVID-19 Economic Relief Plan စီအာပီကိုထုတ်ပြန်ကြေညာခဲ့ပြီး၎င်းစီစဉ်ဤပန်းတိုင်းခုနှစ်တွင်2019-2020ဘဏ္ဍာနှစ်အတွက်ခွဲဝေချထားပေးတဲ့ဘတ်ဂျက်မှာဆယ်ရာဂဏန်းုံကိုအရေးပေါ်ရံပုံငွေအပါအဝင်ကိုဗစ် -19 တုံ့ပြန်ဆောင်ရွက်မှုရံပုံငွေသုံးစွဲနိုင်ရန်ယာထာသတ်မှတ်ခဲ့ကြောင်းသိရှိရပါတယ်ကိုဗစ် -19 ရောဂါကာကွယ်ထင်းချုပ်ကူတာရေးအမျိုးသားအဆင့်ဗဟိုကော်မတီရဲ့နှစ်မြင့်ဆောင်2020ဆုံးဖြတ်ချက်အရ ကိုဗစ်19ဆန်ရရန်ပုံဝွေအဖြစ်ကြက်ဘီလီယံတရာကိုကနအူးမတ်တီရန်ပုံဝွေအဖြစ်တီးထောင်ထားပြီးအလုတမလူဝင်မှုကြီးကြရေးနဲ့ပြည်သူ့အင်အားဝင်ကြီးဌာနကလည်းအလုလက်မဲ့ဖြစ်သွားတဲ့အလုတမများအတွေ့ဈမ်းမာရေးဆောင်ရမှုစေဘိုးနဲ့ခရီးစေ့များတိုးမြင့်စံစား권ပြုခြင်းအလုရှင်အလုတမထဲ့ဝင်ကြီးများကိုအချိန်တိုးမြင့်တတ်မှတ်ပေးခြင်းဈမ်းမာရေးနဲ့လူမှုရေးဆောင်ရမှုအာမခံစနစ်ပါအကျိုးခံစား권များကို တွိုးမြင့်ပိချင်းတို့ဆောင်ရွက်နေခြင်းအပေါ်မှာလည်းမြားစွာဝမ်းမြောက်ဂုံယူကြောင်းပဏာမပြောကြားလိုပါတယ်ရှင်။ဒုတိယဥက္ကဋ္ဌကြီးရှင်တဖက်မှာလဲအိင်းနီးချင်းနိုင်ငံများမှစံမာရေးစီးပွားရေးအထူးကိໄမှုမြင့်မားလာပြီးလုပ်ငန်းများရပ်ဆိုင်လျက်ရှိရာမြန်မာနိုင်ငံအထက်နိုင်ငံเจ้าဝင်ွေရှားဖွေပေးနေတဲ့ပြည်ပရောက်မြန်မာလောက်သားများအလုံးရင်းနဲ့ပြန်လာခဲ့ကြပြီးတိုင်းပြည်အတွင်အလုံးလည်းမဲ့ဥယျာဉ်များပြနေတဲ့ကာလဖြစ်ပါတယ်ရှင်။ COVID-19 ကိုတုံ့ပြန်ဆောင်ရွက်ရမှာဒေသန္တရအစိုးရများနဲ့မြူနီစ ipal အဖွဲ့များအနေနဲ့အားကစားပွဲများဈေးများဘာသာရေးဝတ်ပြုရေးဆိုင်ရာနေရာများနေစားဒေသများကိုစီမံချက်သူများဖြစ်ပြီးအသွားလာကန့်တမှု quarantine အတွက်နေရာထိုင်ခင်းများစီမံခြင်းဈေးများအတွက်ခတ်ခွာကွာနေစေခြင်း social distancing တို့အတွက်စီမံဆောင်ရွက်ခြင်းနေစားကိိမ်များဆစ်ဆေးဆောင်ရွက်ခြင်းနဲ့ ပြေတော်ပြန်မြန်မာလောက်သားများနေရပြန်ရေးအစီစီစဉ်ပေးရခြင်းတို့ကြောင့်ပုံမှန်အခြေအနေထက်ရန်ပုံွေများပုံမိုလိုအပ်နေမှာဖြစ်တဲ့အတွက်တီတောင်စုအစိုးရမှတိုင်းဒေသကြီးနဲ့ပြည်내အစိုးရများတို့လုံလောက်တဲ့ဘန်နာငွေများဖြစ်စီပေးရန်အစီအစဉ်ရှိမှရှိမေးမြန်းလိုခြင်းဖြစ်ပါရဲ့ရှင်တို့ဖြစ်ပါ၍ကိုဗစ်19ရောကိုဗစ်19ဘေးအန္တရာယ်ကိုတုံ့ပြန်ဖို့ပုံမိုထျောက်တဲ့စီမံခန့်ခွဲမှုများနိုင်ငံအနှံ့မှာအရေးပေါ်ပြင်ဆင်နိုင်ဖို့ တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရများတို့လုံလောက်တဲ့ဘဏ္ဍာငွေများဖြည့်ဆည်းပေးရတဲ့ထို့သို့ဆောင်ရွက်နိုင်ဖို့အထက်ဖော်ပြပါကိုဗစ် -19 ကနဦးရန်ပုံငွေကြက်တရာဘီလီယံအပြင်တိုင်းဒေသကြီးနဲ့ပြည်နယ်အစိုးရများတို့ဘဏ္ဍာငွေများဖြည့်ဆည်းပေးခြင်းအပါအဝင်နောက်ထပ်အရေးပေါ်ရန်ပုံငွေတုံးဆွဲခြင်းအသေးစိတ်အစီအစဉ်နဲ့အကောင့်ထည့်ပေါ်ခြင်းတို့ကိုတိရှိလို၍ပြည်သူ့လွှတ်တော်ဒုတိယဥက္ကဋ္ဌကြီးမှတဆင့်အီးမေးလ်ကွန်ကိုမေးမြန်းရခြင်းဖြစ်ပါရဲ့ရှင်အားလုံးကိုကျေးဇူးတင်ပါတယ်